โอเคပြန်တော့နောက်တစ်ပုဒ်ကိုကြည့်ကြအောင်เนาะဆိုတော့သူကဒီတစ်ပုဒ်ကကျွန်တော်ဆုံးပါပြောတာလဲဆိုတော့ဇီကွက်တစ်ခုတွင်ねဇီကွက်တစ်ခုတွင်ကုန်စည် A နဲ့ကုန်စည် B တို့ဤဈေးနှုန်းနဲ့ဝယ်ယူသည့်အရေအတွက်เนาะဝယ်ယူသည့်အရေအတွက်တို့ကိုတဲ့အောက်ပါဇာတ်တွင်ဖော်ပြထားသည်ဆိုပြီးတော့ဒီမှာကျွန်တော်တို့ဈေးနှုန်းပါမယ်เนาะဈေးနှုန်းပါမယ်နောက်အရေအတွက်ဆိုပြထားကျွန်တော်တို့ကုန်စည်က A ရှိမယ် B ရှိမယ်โอเคစက်ကြည့်ကြအောင်ကုန်စည် A နဲ့ကုန်စည် B တို့ဤဝယ်လိုအားဤအပြန်အလှန်အလျော့တင်ကိုဝယ်လိုအားဤအပြန်အလှန်အလျော့တင်ကိုတွက်ချက်၍ညီတိကုန်စည်အမျိုးအစားဖြစ်သည်ကိုသုံးသပ်ပြပါဆိုတော့အဲ့တော့သူကကျွန်တော်တို့ကအပြန်အလှန်အလျော့တင်ကိုတွက်ခိုင်းပြီးတော့သုံးသပ်ချက်ညီခိုင်းတယ်သုံးသပ်ချက်ညီခိုင်းတယ်အဲ့တော့ဦးဆုံးလောက်မှာကကျွန်တော်တို့ဝယ်လိုအားရဲ့အပြန်အလှန်ရောတင်းရဲ့ definition ကိုရေးမယ်။ Okay ကျွန်တော်ဒီမှာ definition ရေးလိုက်မယ်เนาะ။အဲ့တော့ဝယ်လိုအားရဲ့အပြန်အလှန်ရောတင်းဝယ်လိုအားရဲ့အပြန်အလှန်ရောတင်းဒီအခြားကုန်စည်တစ်ခုဈေးနှုန်းပြောင်းလဲမှုကြောင့်လိလာနေတော့ကုန်စည်ဝယ်သည့်အရေအတွက်မိများတုံ့ပြန်ပြောင်းလဲသည်ကိုတိုင်းတာ။ဆိုတော့ definition ရေးပြီ။ဆိုတော့ definition ရေးပြီးရင်ကျွန်တော်တို့မြန်မာလိုပုံသင်ကြီးကိုရေးမယ်။အဲ့တော့မြန်မာလိုပုံသင်ကြီးရေးဖို့အတွက်ကကျွန်တော်ဒါလေးကိုသုံးမယ်။ဝယ်ရည်ပြောင်းပြီးစီပြောင်းစာဝယ်ပြန်ရောတင်းလာအဲ့တော့ဝယ်ရည်ပြောင်းတည်ဆိုတော့ဝယ်ပြီးအရည်အတွက်ပြောင်းလဲမှုရာခိုင်နှုန်းကိုတည်ဝယ်ယူသည့်အရည်အတွက်ဝယ်ယူသည့်အရည်အတွက်ပြောင်းလဲမှုရာခိုင်နှုန်းကိုတည်ပြောင်းလဲမှုရာခိုင်နှုန်းအဲ့တော့ဝယ်သည့်အရည်အတွက်ပြောင်းလဲမှုရာခိုင်နှုန်းကိုတည်စီပြောင်းစားဆိုတော့ဈေးနှုန်းပြောင်းလဲမှုရာခိုင်နှုန်းနဲ့စာအဲ့တော့ဈေးနှုန်းပြောင်းလဲမှုရာခိုင်နှုန်းဈေးနှုန်းပြောင်းလဲမှုရာခိုင်နှုန်းဟုတ်ပြီကျွန်တော်တို့ဒါရှိမှာဘာကုန်စီလဲဆိုတော့ကျွန်တော်ထည့်အောင်မယ်နော်โอเคဦးစက်ကြည့်ကြအောင်ဆိုတော့အဲ့တော့အရင်အတွက်အရင်အတွက်ကကျွန်တော်တို့ပဲကုန်စီလဲဆိုတော့ရှာကြည့်မယ်ဆိုတော့ဈေးနှုန်းဈေးနှုန်းကကျွန်တော်တို့2000ခုနှစ်မှာ800ကျပ်ဈေးနှုန်း2000ခုနှစ်မှာ800ကျပ်မှာကျွန်တော်တို့2003ခုနှစ်မှာဈေးနှုန်းက800ကျပ်အဲ့တော့ကျွန်တော်ဒီဈေးနှုန်းနှစ်ခုကိုကြည့်တဲ့အခါမှာကုန်စီ A ရဲ့နော်ဒါဒီဈေးနှုန်းတစ်ခုကိုကြည့်တဲ့အခါမှာကျွန်တော်တို့ပြောင်းသွားတာမတွေ့ရဘူး။2000နှစ်မှာလည်း800ပဲ2003မှာလည်း800ပဲ။ဟုတ်ပြီနော်။အဲ့တော့ကျွန်တော်တို့အပြန်အလှန်ယော်တင်ရဲ့ definition ကိုကြည့်ကြည့်ကျွန်တော်တို့ဝယ်လိုအားရဲ့အပြန်အလှန်ယော်တင်သည်အခြားကုန်စည်တစ်ခုဤဘာပြောင်းရမှာလဲဆိုတော့ဈေးနှုန်းပြောင်းလဲမှုကြောင့်ဟုတ်ပြီနော်။အဲ့တော့ change တာတစ်ခုကဝယ်လိုအားရဲ့အပြန်အလှန်ယော်တင်မှာကျွန်တော်တို့ဈေးနှုန်းဘာလို့ရမှာဆိုတော့ပြောင်းရမှာအဲ့တော့ဈေးနှုန်းမပြောင်းတဲ့ကုန်စည် A ရဲ့ဈေးနှုန်း800ချက်ကိုကျွန်တော်တို့ထည့်ပြီးတော့သုံးစရာမလိုတော့ဘူးဟုတ်ပြီနော်သုံးစရာမလိုတော့ဘူးအဲ့တော့ကုန်စည် A ရဲ့ဈေးနှုန်းကိုမသုံးဘူးဆိုရင်ကုန်စည် B ရဲ့အရင်အတွက်ကပါသူ့အလိုလိုကျွန်တော်တို့ cancel ဖြစ်သွားတယ်အဲ့တော့ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကကုန်စည် A ရဲ့ဈေးနှုန်းနဲ့ကုန်စည် B ရဲ့ဘာကိုတွဲမှာလဲဆိုတော့အရင်အတွက်နဲ့ကိုတွဲမှာအကြီးအတွက်နဲ့တွဲမှာဖြစ်တဲ့အတွက်အဲ့တော့ကုန်စည် B ရဲ့အကြီးအတွက်ကသူ့လိုလို cancel ဖြစ်သွားတယ်အဲ့တော့ကျွန်တော်တို့တွဲရတော့မှာကဘာပဲကြံတော့မလဲဆိုရင်ကုန်စည် B ရဲ့ဈေးနှုန်း B ကဈေးနှုန်းကြံခဲ့တယ် A ကအကြီးအတွက်ကြံခဲ့တယ်120 200အဲ့တော့ကျွန်တော်တို့ပြန်ရေးတော့မှာနော်ဒီတော့ပြန်ရေးမယ်အဲ့တော့အကြီးအတွက်က A အဲ့တော့ဒီရှေ့မှာကျွန်တော်တို့ကကုန်စည် A လို့ပြောမယ်ကုန်စည် A ဈေးနှုန်းကကုန်စည် B အဲ့တော့ကုန်စည် B လို့ရေးမယ်အဲ့တော့ဒါကကျွန်တော်ပုံသင်ကြီးဖြစ်သွားပြီเนาะဆိုတော့အပေါ်ကကုန်စည် A အောက်ကကုန်စည် B ဒါကဝယ်ပြန်အလျော့တင်းဆိုတော့ဝယ်လိုအား ਈ အပြန်အလှန်အလျော့တင်းအဲ့တော့ဝယ်လိုအား ਈ အပြန်အလှန်အလျော့တင်းဝယ်လို့အာဤအပြန်လန်အယော့အတင်းနော်ဝယ်လို့အာဤအပြန်လန်အယော့အတင်းဆိုတော့ဟုတ်ပြီကျွန်တော်အဲ့တော့
ဝယ်လွားရဲ့ပြန်လည်ရောတောင်းကျွန်တော်ရပြီနော်ဆိုတော့စက်ကြည့်ကြည့်မယ်နော်ကျွန်တော်အဲ့တော့မြန်မာလိုပုံသင်ပြီးရပြီမြန်မာလိုပုံသင်ပြီးရပြီဆိုတော့ကျွန်တော် English လိုပုံသင်ပြီးစီကိုသွားမယ်ဆိုရင် English လိုပုံသင်ပြီးစပြီးတော့ရေးမယ်ဆိုတော့ကျွန်တော်ဒီဘက် B လေးမှာညီးလိုက်မယ်နော်ဝယ်လွားရဲ့အပြန်အလှန်ရောတင်က E P နည်းနည်းလေးနေရာချမ်းပဲအရေးအတွက်ကုန်စည်ကိုရှိမှရေးမယ်ဆိုတော့အရေးအတွက်ကုန်စည်က A ဖြစ်တဲ့အတွက်ရှိမှ B ရေးမယ်ဈေးနှုန်းကုန်စည်ကိုနောက်မှရေးမယ်ဈေးနှုန်းကုန်စည်က B ဖြစ်တဲ့အတွက်ဒီနောက်မှ B ပါမယ်အဲ့တော့ EABB equal to ဆိုတော့အရေးအတွက်ကိုဂျူကြောင်းလဲမှုက data ကြောင်းလဲမှုကုန်စည် A ဖြစ်တဲ့အတွက် data ဂျူ A ကြောင်းလဲမှုရပိုင်းလုံးလို့ပြောတဲ့အတွက် data ဂျူ A by ဂျူ A အမြောက်100 by ဈေးနှုန်းက B ကြောင်းလဲမှုက data အဲ့တော့ကြောင်းလဲမှုရပိုင်းလုံးလို့ပြောတဲ့ဒါကကုန်စည် B เนาะ B အဲ့တော့ PB ပေါ့เนาะကျွန်တော်တို့ PB PB အဲ့တော့သူကလည်းကျွန်တော်တို့တရားနဲ့နေမှာအပေါ်တရားအောက်တရားကြည့်သွားပြီအားဆိုလို့ရှိရင် EABB equal to data ဂျူ A by ဂျူ A အမြောက် PB by data PB အဲ့တော့အပေါ်ပေါ်ချင်းမြောက်အောက်ချင်းမြောက်အဲ့တော့ EABB equal to data ဂျူ A PB by data PB QA ဆိုတော့ဒီမှာကြိုက်တဲ့ဥစ္စာကိုရှေ့ရရေးလို့ရတယ်เนาะဆိုတော့ကတိကသက်ဖြစ်မှာဆိုတော့ H နဲ့ Y နဲ့မြောက်တယ်ဆိုတော့အဖြေကိုကျွန်တော်တို့ HY ကိုရေးလဲတူတူပဲ YH လို့ရေးလဲတူတူပဲเนาะဒီအောက်ကဥစ္စာပြောတယ်เนาะဆိုတော့ဘယ်အောင်ရှေ့ရရမလဲဆိုတော့သတ်မှတ်ထားမှာမရှိဘူးကိုကျွန်တော်တို့ကြိုက်တာကိုရှေ့ရရေးလို့ရတယ်เนาะ Okay အဲ့တော့ English လို့ပုံသင်ပြီးပြီဆိုတော့ English လို့ပုံသင်ပြီးပြီဆိုတော့ကျွန်တော်မြန်မာလိုပုံသင်ပြီးကိုတစ်ဆင့်ချင်းအပြင်ကိုဆွဲထုတ်ပြီးပြောတော့မယ်ဆိုတော့ဥပဆုံးကုန်စည် AE ဝယ်သည့် AE အတွက်ပြောင်းလဲမှုရပါတယ်เนาะရေးသွားမယ်အဲ့တော့ကျွန်တော်နောက်တစ်ပြည့်နောက်ပါလိုက်မယ်เนาะဆိုတော့ကုန်စည် A ကုန်စည် AE ကုန်စည် AE ဝယ်သည့် AE အတွက်ပြောင်းလဲမှုရပါတယ်เนาะကုန်စည် AE ဝယ်ယူသည့်အရေးအတွက်ဝယ်သည့်အရေးအတွက်ပြောင်းလဲမှုရပါနော်เนาะကုန်စည် AE ဝယ်သည့်အရေးအတွက်ပြောင်းလဲမှုရပါနော်အဲ့တော့ကျွန်တော်ပြောင်းလဲမှုရပါနော်ကိုလိုချင်ရင်သူတွေကနေမှာပေါ့နော်မှားနေစာပြနေမြောက်ပြောင်းလဲမှုလေးရပါနော်အဲ့တော့သူတွေကနေပြီးတော့ဆရာတို့မှားအောင်နှုတ်မယ်မှားနေစာမယ်တရားနဲ့ပြောင်းဆိုတော့ဒါကိုကြည့်ကြည့်မယ်ဆိုတော့ရှိမှရှိတာပါမှားကျွန်တော်နောက်မှရှိတာပါသူအဲ့တော့သူတွေကနေမှားကိုနှုတ်ဆိုတော့1100အာ sorry အရေးအတွက်เนาะဒါဈေးနှုန်းအရေးအတွက်ဆိုကျွန်တော်ဒီဘက်ကိုပေါ့เนาะခုတွက်နေတာကအရေးအတွက်ဆိုတော့အဲ့တော့ရှိမှရှိတာပါမှားနောက်မှရှိတာပါသူအကြိမ်အပေါ်အောက်ဆိုရင်အပေါ်မှာရှိတာကမှားအောက်မှာရှိတာကသူအဲ့တော့သူတွေကနေမှားကိုနှုတ်ဆိုတော့120တဲကနေပြီးတော့အာ sorry 200တဲကနေပြီးတော့120ကိုနှုတ်သူတွေကနေမှားအောင်မှားနဲ့စာဆိုတော့120နဲ့စာနောက်100နဲ့ပြောင်းဒီပုံစံနဲ့တော့ဒါအရေးအတွက်ပြောင်းလဲမှုရပါတယ်200တဲ့ကနေ120ကိုနှုတ်120နဲ့စာ100နဲ့ပြောင်းโอเคဟုတ်ပြီအဲ့တော့200တဲ့ကနေပြီးတော့120ကိုနှုတ်120နဲ့စာနောက်ပြောင်းတော့ကျွန်တော်တို့100နဲ့ပြောင်းမယ်เนาะ100နဲ့ပြောင်းအမြောက်100အဲ့တော့နှုတ်လိုက်လို့ရှိရင်ကျွန်တော်တို့အပေါ်က80အုံညာတစ်လုံးကြည့်26.22 25.30ဆိုတော့အမြောက်5အောက်မှာက6နဲ့နဲ့ချင်းပဲ23.6 24ရှိ23.3အဲ့တော့45လीဆိုတော့ပိုင်းဝေက203ဆက်မချင်းဘူးကျွန်တော်ကြိုင်းထားခဲ့မယ်ရှားခိုင်းလုံးနဲ့ထားเนาะရှားခိုင်းလုံးနဲ့ထားဒီအဖြေလေးကိုတီးတက်မှတ်ထားလိုက်မယ်နောက်တစ်ခုကိုကျွန်တော်တတ်သွားမယ်ဆိုတော့နောက်တစ်ခုကကျတော့ကျွန်တော်ပိုင်းချီကိုသွားမယ်ဒီတစ်ခါဆိုတော့ပိုင်းကြီးကကြတော့ကျွန်တော်တို့ကုန်စည် B ဈေးနှုန်းပြောင်းလဲမှုရပိုင်းတော့ရှာမှာအဲ့တော့ကုန်စည် B เนาะကုန်စည် BE ကုန်စည် BE ဈေးနှုန်းပြောင်းလဲမှုရပိုင်းတော့ဆိုတော့ဈေးနှုန်းပြောင်းလဲမှုရပိုင်းเนาะเนาะကုန်စည် BE ဈေးနှုန်းပြောင်းလဲမှုရပိုင်းเนาะဆိုတော့ဟုတ်ကဲ့ကျွန်တော်ကုန်စည် B ရဲ့ဈေးနှုန်းပြောင်းလဲမှုရပါတယ်နော်
တော့ဈေးနှုန်းပြောင်းလဲမရဘူးဆိုရင်ကျွန်တော်တို့ဒူရဲကမှားနော်အဲ့တော့ဒူရဲကနေမှားလို့လုပ်မှာဆိုတော့1100တွေကနေကျွန်တော်တို့850လို့လုပ်မယ်အဲ့တော့1100တွေကနေပြီးတော့850လို့လုပ်မယ်မှားနဲ့စားဆိုတော့850နဲ့စား100နဲ့ပြန်ပြီးတော့ပြောင်းမယ်ဒါဈေးနှုန်းတို့အတွက်တော့နော်အဲ့တော့ကုန်စည် B အတွက်အဲ့တော့1100တွေကနေ850လို့လုပ်မယ်850နဲ့စား100နဲ့ပြောင်းမယ်အဲ့တော့1100လေးကနေ850ကိုတော့နောက်850နဲ့စား100နဲ့ညအဲ့တော့ကျွန်တော်တို့နှုတ်လိုက်လို့ရှိရင်ဆို1100လေးက850လို့ဆိုတော့အပေါ်တုံညာတစ်လုံးအောက်တုံညာတစ်လုံးကြီးအဲ့ကျွန်တော်1100လေးက850လို့နှုတ်တော့300နဲ့50နော်350အောက်မှာ85ကျန်မယ်အညာ10ပဲကျွန်တော်မြင်တော့ကျွန်တော်အလုံးကြည့်ရအဲ့တော့မြောက်လိုက်ဆိုအပေါ်က3500အောက်က85အဲ့တော့3500ကိုကျွန်တော်တို့85နဲ့စမယ်3500ကို85နဲ့စဆိုလို့ရှိရင်အပိုင်းလုံးနဲ့ပဲထားမယ်အဲ့တော့5နဲ့ညီချင်းပဲဆိုတော့5 + 5 = 5 25 5 × 5 = 35 5 × 3 = 5 × 3 = 553 35 55 54 20 53 30အဲ့ဒါကျွန်တော်တို့ပိုင်းဝေက140ပိုင်းကြီးက3ရှားခိုင်းအဲ့တော့ကျွန်တော်တို့နောက်တစ်ဆင့်ပေါ့နော်ဒါနောက်တစ်ဆင့်ပြသွားရအောင်အဲ့တော့မူရင်းပုံနေနည်းအကြီးကိုကျွန်တော်စပြီးတော့ခေါ်မယ်အဲ့တော့မူရင်းပုံနေနည်းအကြီးဆိုတော့ကျွန်တော်တို့ when you are e အပြန်ပြီးတော့တင်းဆိုတဲ့ပုံနေနည်းကြီးကိုခေါ်မယ် when you are eဝဲလို့အာအီအပြန်လန်းရော့တင်ဝဲလို့အာအီအပြန်လန်းရော့အတင်နော်ပြတော့ဝဲလွားရဲ့ပြန်လန်းရော့တင်ဝဲလွားရဲ့ပြန်လန်းရော့တင်ကိုလို့ချင်ရင်ဝဲပြီအီအတွက်ပြောင်းလဲမှုရပိုင်မှုဒီဈေးနှုန်းပြောင်းလဲမှုရပိုင်လုံးနဲ့စအဲ့တော့ကုန်စီအေနော်ကျွန်တော်တို့ကုန်စီအေအီကုန်စီ A E where you the အရှိအတွတ်ဘယ်ဒီရေအတွတ်ပြောင်းလဲမှုရပိုင်လို့ဒီတော့ပြောင်းလဲမှုရပိုင်လို့ဒီတော့ဈေးနှုန်းကုန်စီ B ရဲ့ဈေးနှုန်းပြောင်းလဲမှုရပိုင်လို့ ਨੇ စအဲ့တော့ကုန်စီ B E ဈေးနှုန်းပြောင်းလဲမှုရပိုင်လို့ ਨੇ စဈေးနှုန်းပြောင်းလဲမှုရနိုင်မှုနဲ့စဆိုတော့အဲ့တော့ပိုင်းဝေမှာကုန်စီ A ကကျွန်တော်တို့ပိုင်းဝေက200เนาะ200ပိုင်းချီက3ရှိမယ်ဆိုတော့ဒီလိုပဲတောင်းမယ်3ရာခိုင်နော်ပိုင်းဆိုတော့အောက်မှာကကျွန်တော်တို့140ပိုင်းဝေကပိုင်းချီက3ရာခိုင်နော်အပေါ်ရာခိုင်နှုန်းအောက်ရာခိုင်နှုန်းကြည်သွားပြီเนาะကျွန်တော်တို့အဲ့တော့အပေါ်ရခိုင်နှုန်းအောက်ရခိုင်နှုန်းကြည်ပါပြီ။ပိုင်းခြေ33ချင်းကြည်ပါပြီ။ဆိုရင်ကျွန်တော်တို့ပိုင်းဝင်မှာက200 140တုံညာတစ်လုံးကြည်ပါပြီ။ဆိုရင်20 14ပေါ့နော်။အဲ့တော့2 × 14 20လေးအဲ့တော့10ကိုကျွန်တော်တို့9နဲ့စားမယ်။10ကို9နဲ့စား။တိတသမ4နဲ့8နော်။တိတသမ4နဲ့8တမယ်။ဒါကကျွန်တော်တို့ဝယ်လွားရဲ့ပြန်လည်ရော်တင်ရဲ့နောက်ဆုံးဖြေ။ဒါကကျွန်တော်နောက်ဆုံးတစ်ဆင့်အနေနဲ့မလုပ်ရတော့မယ်ဆိုတော့သုံးသက်ချက်ပြင်မယ်။ဒီကောင်ကြည့်ပြီးတော့သုံးသက်ချက်ပြင်နေမယ်။ Okay အဲ့တော့ကျွန်တော်နောက်ဆုံးအဆင့်အနေနဲ့သုံးသက်ချက်ရေးမယ်နော်။ဒီဘက်စာမျက်နှာမှာကျွန်တော်သုံးသက်ချက်ရေးမယ်။ဆိုတော့သုံးသက်ချက်ရေးမှဖြစ်တဲ့အတွက်သုံးသက်ချက်လို့ကောင်းစင်တက်မယ်။ပြီးတဲ့ပါမှာကျွန်တော်တို့ကမိဘကပြန်ကောက်တဲ့အဆင့်ကိုပြင်သွားမယ်။ဆိုတော့မိဘပြန်ပေါက်တဲ့အဆင့်ဆိုတော့အဲကျွန်တော်တို့ဈေးနှုန်းညမှာဈေးနှုန်းကိုခက်ပြစ်မယ်သူ့ညမှာကျွန်တော်တို့တရားခိုင်းလို့ခက်မယ်နောက်ပြီးရင်အရည်အတွက်အရည်အတွက်ညမှာအရည်အတွက်ကိုဖျက်ပြစ်မယ်ပြီးရင်ကျွန်တော်တို့ခုနကဖတ်ထားတဲ့ဝယ်လွားရဲ့အပြန်အလှန်အယောတင်းရဲ့အဖြေပေါ့နော်အပြန်အလှန်အယောတင်းရဲ့အဖြေကိုမစားသွင်းဘူးနော်အဲ့ဒါကိုရှင်းလုံးအဲ့တော့ကုန်စီ B ဈေးနှုန်းက B နော်အဲ့တော့ကုန်စီ B ဈေးနှုန်း100ပိုင်းလုံးဒီညမှာ100ပိုင်းလုံးထည့်မယ်ဆိုတော့ဒီညမှာတို့ဒီညမှာ100ပိုင်းလုံးဝင်သွားမယ်အဲ့
အဲ့တော့ကုန်စည်ဘီဤဈေးနှုန်း100ပိုင်းနှုန်းဆိုတော့950ကနေ1100ဆိုတာကကျွန်တော်တို့တိုးသွားအဲ့တော့ကုန်စည်ဘီဈေးနှုန်း100ပိုင်းနှုန်းတိုးသွားတော့အခါပြီးတော့မှကုန်စည် A ကုန်စည် A ဤအရေအတွက်ဟုတ်ပြီနော်ကုန်စည်ရဲ့အရေအတွက်ကလည်းပြောတာဆိုတော့တိုးသွားတာပဲဆိုတော့120ကနေပြီးတော့200ဆိုတာတိုးသွားတာနော်အဲ့တော့အဲ့ဒီမှာကျွန်တော်ကဝယ်လိုအပြန်အလှန်ရတဲ့အဖြေကိုတည့်ပြီးရင်တိုးသွားပြီကြောက်ပြီးချက်အနေနဲ့ပြန်ရင်းမယ်အဲ့တော့ကုန်စည် B ကဈေးနှုန်း A ကအရေအတွက်နော်ဆိုတော့ကုန်စည် PE ဈေးနှုန်းဆိုတော့ကုန်စည် B ဈေးနှုန်း100ခိုင်နှုန်းတိုးသွားတော့အခါတိုးသွားတော့အခါပြောရမှာကုန်စည် A အရေအတွက်ကုန်စည်AE အရေအတွက်ကုန်စည် AE အရေအတွက်ဆိုပြီးတော့အစားပြန်သွင်းမယ်တိတ္တသမ428ဆိုတော့ကုန်စည် AE အတွက်တိတ္တသမ428သူကလည်းမေးခွန်းမှာတိုးလာတာပဲเนาะ428ရာပိုင်းတော့မဖြစ်လာမယ်ဆိုတော့တိုးလာဒီဒါပထမတစ်ချက်ပြီးဒုတိယတစ်ချက်အနေနဲ့ကျွန်တော်ကဒါကိုရေးပြမယ်ဆိုတော့ထွက်လာတဲ့အဖြေကတစ်ထက်ကြီးလားငယ်လားဟုတ်ပြီနော်ဒါမှမဟုတ်တုံညလားဖြစ်အပ်တက်လားဆိုတော့စဉ်းစားပြီးရေးမယ်တိတ္တသမ428အဖြေရတာကတစ်အတွက်အဖြေကတစ်ထက်ကြီးနေတဲ့အတွက်အလျော်တင်ညာတယ်ဆိုတာကိုထည့်ပြရမယ်အဲ့တော့ဝယ်လိုအား၏အပြန်အလှန်အလျော်တင်သည်ဝယ်လိုအား၏အပြန်အလှန်အလျော်တင်ဆိုတော့ဝယ်လိုအား၏အပြန်အလှန်အလျော်အတင်ပြန်လန်းအလျော်အတင်သည်တစ်ထက်ပါဖြစ်နေတဲ့ကြီးနေတယ်အဲ့တွက်တစ်ထက်ကြီးသောကြောင့်တစ်ထက်ကြီးတော့ကြောင့်ဘာဖြစ်လာမလဲဆိုတော့အယောတင်ညာမယ်အယောအတင်အယောတင်ညာဒီနော်ပြီးရင်ကျွန်တော်တို့ဒီကောင်းအောင်သွားရမယ်ဆိုတော့အဖြေကကျွန်တော်တို့အပေါင်းနဲ့ထွက်နေတာအပေါင်းနဲ့ထွက်တာဖြစ်တဲ့အတွက်အဖြေအပေါင်းရရင်ကျွန်တော်တို့ကအစားထိုးကုန်စည်ဟုတ်ပြီနော်အဖြေအနှုတ်ရရင်တွဲဘက်ကုန်စည်အကိအဖြေကတုံညာရမယ်ဆိုရင်ဆက်လွယ်ပတ်သက်မှုရှိတဲ့ကုန်စည်ဘူလရှိဒီကတိတ္တမ48ဆိုတာကအပေါင်းရနေတာတိတ္တအတွက်ကုန်စည် A နဲ့ B ကပါလဲဆိုရင်အစားထိုးကုန်စည်အဲ့ဒါကိုပြန်ရေးပြမယ်ဝယ်လိုအား၏အပြန်အလှန်အလျော်တင်သည်အပြန်အလှန်အလျော်တင်ဝယ်လိုအား၏အပြန်အလှန်အလျော်အတင်သည်အပေါင်းလက္ခဏာဖြစ်သောကြောင့်အပေါင်းလက္ခဏာဖြစ်တော့ကြောင့်ဝေလိုက်ပြန်လဲရော်တင်ဒီအပေါင်းလက္ခဏာဖြစ်တော့ကြောင့်ကုန်စည် A နဲ့ကုန်စည် A နဲ့ကုန်စည် B တို့ဒီကုန်စည် A နဲ့ကုန်စည် B တို့ဒီဘာကုန်စည်လဲဆိုတော့အစားထိုးကုန်စည်များဖြစ်တယ်အစားထိုးကုန်စည်များဖြစ်တယ်ဒါဆိုလို့ရှိရင်ကျွန်တော်တို့တပုံလုံးပြောရဆိုဒီမေကုံးမှာကနည်းနည်းတစ်ချက်တော့ကျွန်တော်ဒီကောင်လေးပဲဒီမေကုံးကနော်ဒီကောင်လေးပဲဆရာနဲ့လာတာဆရာနဲ့လာတာဆရာနဲ့လာတာလည်းဖြစ်တယ်ဆိုတော့အဲ့မှာကျွန်တော်ကတွဲရမှာကအမှတ်ထားမှာကဥမာကုန်စည် A ကဈေးနှုန်းကိုယူလိုက်ရင်ကုန်စည် B ကအရှင်အတွက်အဲကုန်စည် B ကဈေးနှုန်းကိုယူလိုက်ရင်ကုန်စည် A ကအရှင်အတွက်တူနေပြီဆိုရင်ကျွန်တော်တို့မစဉ်းစားတော့ဘူးအဲ့တော့ကုန်စည် A ရဲ့ဈေးနှုန်းကို cancel လုပ်လိုက်လို့ဆိုရင်ကုန်စည် B ရဲ့အရှင်အတွက်ပါလို့ auto ကျွန်တော်တို့ cancel ဖြစ်သွားပြီပြည့်ကျန်တဲ့ဥစ္စာတို့ပေါ့နော်အဲကိဒီမှာမတူဘူးဆိုရင်တော့ကျွန်တော်နှစ်ခုလုံးတွက်ပြရမယ်အဲသုံးတစ်ချက်နှစ်ခုလုံးတွက်ရေးပြရလိမ့်မယ်တစ်စင်ပြီးတစ်စင်တွက်ပါမယ်နော်အဲဆိုတော့အရင်ဘေးကရှိသွားမှာ